မြစီမာတဗျူစီနီကိုတင်ဆက်ပေးနေပါတယ်ခုတစ်ခါမှာတော့ကမ္ဘာပေါ်မှာခေတ်စားနေရတဲ့ထင်ပေါ်ကျော်ကြားသူတွေနဲ့နှူးပညာရှင်တွေသတင်းတွေကိုတင်ဆက်ပေးကြပါမယ်မေးသနာကျော်ကပြောပြပေးပါမယ်ရှင်These hands were once used for battle. Now they're but humble tools for peace. I need to figure out exactly who I am. ဘာဘောလူလန်းကောင်းတွေကတူဖြစ်တဲ့ Nordic နဲ့ဖျားတော်တယောက်အခုပြန်ပြတ်ပေါ်လာပါပြီ။ Thor Love and Thunder ရုပ်ရှင်ကားရဲ့ trailer အမည်ကြော်ညာမှာသူနဲ့ရှင်ပြိုင်နိုင်သူကိုတွေ့ရမှာပါ။ဒီထရီလာရဲ့နောက်ဆုံးမှာတော့ကသူ့ရဲ့ရည်စားဟောင်းဒေါက်တာဂျိမ်းဖော့စတာနဲ့နေနေချင်းဆိုင်တွေ့လိုက်ရပြီးတော့အဲ့မှာဒေါက်တာဖော့စတာကနော်ဒင်နဲ့ဖျားမလို့စင်ရင်ထားရုံမကပဲနဲ့သူ့ရဲ့နာမည်ကျော်မျော်နေရတူကြီးကိုပါကင်ထားသေးရပါဒီမှာတော့ဖြစ်နေတဲ့ကူမင်းသားခရစ်ဟန်ဆော့ကပဲတရုတ်ဆောင်ထားပြီးတော့သူ့ရဲ့ချစ်သူနေရာမှာလည်းအရင်မင်းသမီးနက်တလီပေါ်တမန်ကပဲတရုတ်ဆောင်ထားတာဖြစ်ပါတယ်ဒီရုပ်ရှင်အမည်ရဲ့မှာတော့ရဲ့ရဲဘော်ရဲဘက်တွေဖြစ်တဲ့ Guardian of the Galaxy စစ်ကြောလာစောင့်ချက်သူတွေValkyrie နဲ့ Cock တို့လည်းတွေ့ရပါတယ်။ Cock နေရာကတရုတ်ဆောင်တဲ့ Tiger YTT ကဒီရုပ်ရှင်ကအတွဲဇက်ညောလေးရေဒါရိုက်တာလည်းလှုပ်တာပါ။ဒါပေမဲ့ Christian Bale တရုတ်ဆောင်တဲ့ဇက်က God the God Butcher တာသက်နဲ့ဖျားနဲ့မင်းသားလေး Russell Crowe တရုတ်ဆောင်တဲ့ Zeus တို့ကိုတော့ဒီကားမှာမတွေ့ရပါဘူး။ Thor Love and Thunder ရုပ်ရှင်ကကနံပါတ်၄ကားမြောက်ဇက်ကဖြစ်ပြီးတော့ဇူလိုင်6ရက်နေ့မှာတကမ္ဘာလုံးမှာရုံတင်ပြသမှာဖြစ်ပါတယ်ရှင်။ Remember what I told you.ထိုင်းနိုင်ငံမှာတော့ rap ဆိုတော့ milli ရဲ့ပြည်သက်တွေတည့်တည့်နဲ့ကောင်းငင်းအချိုးဝဲကိုအာတီတာဖြစ်နေကြပါတယ်။ American ပြည်အောင်စုမှာကျင်းပတဲ့ Coachella ဂီတဖျော်ဖြေပွဲမှာသူကစင်မြင့်မော်ဖျော်ဖြေတော့တည့်တည့်ကောင်းငင်းကိုစားပြသွားတာဖြစ်ပါတယ်။ Dhanupa Khanna Theatrical ဆိုတဲ့နာမည်နဲ့ milli ဟာ Coachella Pop Rock ဂီတဖျော်ဖြေပွဲမှာဖျော်ဖြေခွင့်ရတဲ့ပထမဆုံးထိုင်းဆိုတော့ဖြစ်ပြီးတော့ဒီပွဲတော်ကနှစ်စဉ်ဂီတပရိသတ်2သိန်းကျော်လာရောက်ပြီးတော့ကြည့်ရတာဖြစ်ပါတယ်။ဒီနေ့ပွဲတော်မှာဆိုရင်ကမ္ဘာဂီတအစင်းများနာမည်ကြီးတွေဖြစ်တဲ့ Harry Styles တို့ Billie Eilish တို့လည်းပါဝင်ပြီးဖျော်ဖြေပါသေးတယ်။အဲ့မှာ Thai မှာလည်း Millie က Mango Sticky Rice တည့်တည့်ကောင်းငင်းဆိုတဲ့တခြင်းကိုဒီတည့်တည့်ကောင်းငင်းချိုးဘွဲကိုစားရင်လည်းစင်မမဖျော်ဖြေခဲ့လို့ Thai နိုင်ငံမှာဒီရက်အတွင်းမှာကောင်းငင်းအချိုးဘွဲချက်ချင်းရောင်းမလို့ဖြစ်သွားတာပါ။အဲ့ဒီတည့်တည့်ကောင်းငင်းရောင်းတာနာမည်ကျော်တဲ့ Mavery ဆိုင်ရှင်မှာတော့ online အမားတွေကိုပို့ဖို့တွေမုံလိုက်ပို့တဲ့ဆိုင်ကယ်သမားတွေတန်းစီပြီးတော့စောင့်နေတာတွေ့ရပါတယ်။ก็จากที่น้องมิลลี่ไปเอาข้าวเหนียวม่วงไปทานที่โคเชล่าเนาะก็ทําให้ยอดขายเราเพิ่มขึ้นมากจนอมอซารีเล่มะเลียงวนลาลูกอมาท้าเยตัวนี้กูเตชาปิ๊ดๆวะไปไหนเอาลูกม้งมาเยแอปกูเปิดทายาบายပြီးမှတစ်ခေါက်ပြန်ဖွင့်ပြီးတော့ order ပြန်ပြီးလက်ခံတစ်ခေါက်ပြန်ပိတ်အဲ့လိုလုပ်ရပါတယ်လို့ Mary Sign by Shin Tangret Sandy Barodon ကပြောပါတယ်အခုဟာကပြည့်တည်ရာတည်လည်းဖြစ်နေတော့အခုအဆိုတော် Millie ရဲ့စင်မော်ကလုံရကြအောင်ရောင်းတာကလည်းတရားရာခံတော့မြင့်တက်သွားတယ်လို့သူကပြောပါတယ်အရင်က order မှာအိမ်ကဝယ်စားလို့ရတဲ့ application ကြောင့်ရောင်းကောင်းတဲ့သူ့ရဲ့ sign ကပုံမှန်တစ်နည်းကိုပွဲ200လောက်ရောင်းတာဖြစ်ပြီးတော့အခုတော့တစ်နည်းကိုအပွဲ400လောက်ရောင်းရတာဖြစ်ပါတယ်ထိုင်းနိုင်ငံရဲ့ရိုးရွာအချို့ဝက်ဖြစ်တဲ့ပြည်သည့်ကောင်းတဲ့အုံနုဆန်းကိုကုလသမဂ္ဂကပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကမ္ဘာယဉ်ကျေးမှုအမွေအနှစ်ဖြစ်တဲ့စီရင်သင့်မှုအတွက်ဝန်ကြီးချုပ်ပရယုတ်ချန်ဝေချာကစဉ်းစားနေကြောင်းထိုင်း PBS သတင်းဌာနကပြောပါရယ်ထိုင်းပြည်ဟာရာသီဥတုအထူးပုံပြင်ဆိုဆိုတဲ့မလနဲ့အီတီလာတွေမှာရေအောင်လို့ပြည်သည့်နိုင်ငံကောင်းတဲ့အုံနုဆန်းကိုစားရကြတယ်แต่ก็ช่วงหลังๆก็คือเหมือนอากาศมันร้อนก็ห่างหายไปอะไรอย่างเงี้ยค่ะแล้วพอแบบได้ดูน้องမင်းလေးစမမစားပြတာကိုကြည့်ပြီးတော့ဒါကိုနေတိုင်းစားကျင်နေတယ်လို့ Safa Comco Clay Pompan ကပြောပါတယ်။ပြုတ်တန်းကပြည့်ပြီးကောင်းနေဆိုင်မှာလဲနေဝင်သွားတာတော့မှလူတွေစီကားနေစေဖြစ်ပါတယ်။